စစ်ကောင်စီကိုနိုင်ငံတကာကချမှတ်ထားတဲ့ပိတ်ဆို့မှုတွေကိုအ мян ဆုံးပြန်လည်ရုပ်သိမ်းဖို့နဲ့ပိတ်ဆို့မှုတွေကိုဆန့်ကျင်ကန့်ကွက်တဲ့အကြောင်းကြံခိုင်ရေးပါတီအပါအဝင်နိုင်ငံရေးပါတီ25ပါတီကမေလ28ရက်နေ့နေ့စွဲနဲ့ကြေညာချက်ထုတ်ပြန်ခဲ့ပါတယ်။ဒီကြေညာချက်မှာစစ်ကောင်စီကိုဦးတည်ဒဏ်ခတ်ပိတ်ဆို့တာဆိုပေမဲ့ပကတိအခြေအနေမှာပြည်တွင်းမှာရှိတဲ့တိုင်းရင်းသားပြည်သူတရက်လုံးကိုထိခိုက်နှစ်နာစေပြီးဒုက္ခသန္တရာတွေရောက်အောင်ပို့နေရဖြစ်ကြောင်းနဲ့ပိတ်ဆို့အရေးယူမှုတွေဟာစစ်ကောင်စီကကြိုးပမ်းဆောင်ရွက်နေတဲ့ရှေ့လုပ်ငန်းစဉ်9ရက်ကိုနှောင့်နှေးရပ်တန့်စေတယ်လို့ရွှေကောက်ပွဲကိုလည်းပျက်စီးစေရလို့ဖော်ပြထားပါတယ်အနာသိန်းစကောင်စီရဲ့တလန်းတစ်ချောင်းမှာစကောင်စီကိုထောက်ခံကြောင်းမကြခဏထွက်ပေါ်လေးရှိပါတယ်။အထူးသဖြင့်စကောင်စီအနေနဲ့နိုင်ငံရေးအရာအကျက်တဲတစ်ခုခုဖြစ်ပေါ်နေချိန်မှာအချိန်ကိုက်ထွက်ပေါ်လေးရှိတာကိုတွေ့ရပါတယ်။တရကအနေနဲ့အနာသိန်းပြီး9လအကြာဩဂုတ်လ4ရက်ကကြက်ခိုင်ရေးပါတီဦးဆောင်တဲ့ပါတီ28ပါတီကနိုင်ငံတော်ဝန်ကြီးချုပ်ပူချုပ်မှုကြီးမင်းအောင်လှိုင်ရဲ့ရွေးကောက်ပွဲမဖြစ်မနေပြန်လည်ပေးမယ်ဆိုတဲ့ကတိပြုချက်ကိုဝမ်းမြောက်စွာကြိုဆိုကြောင်းထုတ်ပြန်ချက်အဲ့ဒီနှစ်အောက်တိုဘာလကုန်မှာကြက်ခိုင်ရေးပါတီဦးဆောင်တဲ့ပါတီ18ပါတီကထုတ်ပြန်ခဲ့တဲ့အာဆီယံထိပ်သီးအစည်းအဝေးနဲ့ဆက်ဆက်အစည်းအဝေးတွေကိုမြန်မာနိုင်ငံကနိုင်ငံရေးအရာကိုစားမပြုသူကိုအဆင့်နှိမ်ပြီးဖိတ်ကြားတာဆုံးဖြတ်ချက်တွေချမှတ်ရမှာကမ္ဘာတာတွေဟာအာဆီယံပြည်ညင်စာရန်ပါမှုအာဆီယံရဲ့ထုံးတမ်းအစဉ်အလာတွေနဲ့ကွဲလွဲနေကြောင်းထုတ်ပြန်ချက်တွေကိုကြည့်ရင်သိသာပါတယ်ဒါပေမဲ့ဒီပါတီတွေအားလုံးလိုလိုဟာ2020ရွေးကောက်ပွဲမှာဝင်ပြိုင်ခဲ့ကြပေမဲ့ကြံ့ခိုင်ရေးပါတီကလွယ်ပြီးတနေရာမှမနိုင်ခဲ့ကြတဲ့ပါတီတွေဖြစ်ပါတယ်ဒါကြောင့်အခုထွက်ပေါ်လာတဲ့နိုင်ငံရေးပါတီ25ပါတီရဲ့ကြေညာချက်ဟာအမေရိကန်ဒေါ်လာကိုကျပ်ငွေ 4,500 နီးပါးရွှေတစ်ချပ်သားကို55သိန်းနီးပါးဖြစ်နေချိန်မှာထွက်ပေါ်လာတာဖြစ်တဲ့အတွက်ရွှေသမင်ဘဲကားထွက်မင်းကြီးတာကထွက်ဆိုသလိုဖြစ်နေပါတယ်ဒီပါတီ25ပါတီရဲ့ထုတ်ပြန်ချက်ဟာအနောက်နိုင်ငံတွေရဲ့စစ်ကောင်စီအပေါ်ဒဏ်ခတ်ပိတ်ဆို့မှုဘလောက်အတိုင်းအတာအထိထိရောက်မှုရှိရဲဆိုတာကိုပြသနေပါတယ်1988ခုနှစ်မှာအာဏာသိမ်းခဲ့တဲ့နဝတစစ်အစိုးရလက်ထက်မှာနိုင်ငံတကာအနေနဲ့စီးပွားရေးဒဏ်ခတ်ပိတ်ဆို့မှုတွေလှုပ်ဆောင်ခဲ့ပါတယ်အရက်သားအစိုးရလက်ထက်မှာဒဏ်ခတ်မှုတွေကိုရုပ်သိမ်းပေးခဲ့ပေမဲ့အခုတခါအာဏာသိမ်းစစ်ကောင်စီလက်ထက်မှာတကြောပြန်ဒဏ်ခတ်မှုတွေရှိလာပြန်ပါတယ်လွန်ခဲ့တဲ့3နှစ်ကျော်အာနာသိမ့်ပြီး3ရက်အကြာမှာမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအထူးတာဝန်ရှရနာဘကနာနဲ့စစ်ကောင်စီနံပါတ်2ခေါင်းဆောင်ဒူဘိုချုံမှုကြီးဆိုဝင်ဆွေးနွေးမှုမှာအထူးကိုယ်စားလှယ်ကစစ်ကောင်စီရဲ့မတရားအာနာသိမ့်မှုအပေါ်ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတွေနဲ့လုံခြုံရေးကောင်စီကပြင်းထန်တဲ့အရေးယူဆောင်ရွက်မှုတွေလှုပ်လာနိုင်တယ်လို့တတိပေးခဲ့ဘူးပါတယ်။ဒါကိုစစ်ကောင်စီဒူခေါင်းဆောင်ကအရင်ကလည်းပိတ်ဆို့မှုတွေရှိခဲ့လို့ပိတ်ဆို့ရဲ့ဒဏ်ကိုခံနိုင်နေမိတ်ဆွေနိုင်ငံအနည်းငယ်နဲ့ပဲရှေ့ဆက်သွားမယ်လို့ခက်မမာတုံ့ပြန်ပြောဆိုခဲ့ပါတယ်။ဒါပေမဲ့အခုအချိန်မှာစစ်ကောင်စီအနေနဲ့ဒီဆန်ရှင်တွေကိုဘလောက်အထိတောင့်ခံထားနိုင်တယ်လဲ။အနောက်နိုင်ငံတွေရဲ့ဒဏ်ခတ်ပိတ်ဆို့မှုတွေဘလောက်အတိုင်းအတာအထိအလုပ်ဖြစ်တယ်လဲဆိုတဲ့အနေအထားကိုစမ်းစစ်ကြည့်ဖို့လိုပါတယ်။1988ခုနှစ်နဝတအာဏာသိမ်းအစိုးရလက်ထက်မှာဒီလိုတန်ခတ်ပိတ်ဆို့မှုတွေကြောင့်အနောက်နိုင်ငံတွေနဲ့ကုန်သွယ်မှုစီးပွားရေးကျဆင်းသွားခဲ့ပါတယ်။ဒါပေမဲ့အားလုံးသိတဲ့အတိုင်းမြေပေါ်မြေအောက်တည်ရန်စတာမျိုးစုံကိုဈေးပေါပေါနဲ့ထုတ်ချောင်းခဲ့လို့အတိုင်းအတာတစ်ခုထိတောင့်ခံနိုင်ခဲ့ပါတယ်။အခုတခါ2021ခုနှစ်အာဏာသိမ်းခဲ့တဲ့စစ်ကောင်စီအပေါ်အနောက်နိုင်ငံတွေကတကြောပြန်ဒဏ်ခတ်ပြန်ပါတယ်။ဒါပေမဲ့အခုဒီချိန်ပိတ်ဆို့ဒဏ်ခတ်မှုတွေဟာနဝတနာအဖခစ်ကအခြေအနေနဲ့မတူတော့ပါဘူး။ပိတ်ဆို့မှုတွေဟာတိကျတဲ့ပြစ်မှတ်တွေရှိလာတဲ့အတွက်စစ်ကောင်စီရဲ့ပင်မဝင်ငွေရလမ်းတွေကိုထိခိုက်စေခဲ့ပါတယ်။အမေရိကန်ရဲ့စီးပွားရေးဒဏ်ခတ်ပိတ်ဆို့မှုတွေဟာအနာသိန်းစစ်ကောင်စီထိတ်တန်းခေါင်းဆောင်တွေစစ်တပ်ရဲ့စီးပွားရေးဆိုင်ရာအကျိုးစီးပွားရေးနဲ့စစ်တပ်ရဲ့ရသက်တဲ့နှိပ်ကွပ်မှုတွေကိုထောက်ပံ့ပေးနေတဲ့ဗန်နာရေးလမ်းကြောင်းတွေကိုအသေးစိတ်ပြစ်မှတ်ထားတာဖြစ်ပါတယ်ဒါကြောင့်စစ်တပ်ပိုင်မြမစီးပွားရေးကော်ပိုရေးရှင်းနဲ့မြမစီးပွားရေးဥပိုင် limited ကိုပြစ်မှတ်ထားတဲ့စီးပွားရေးပိတ်ဆို့မှုတွေလုပ်ခဲ့ပါတယ်ဥရောပသမဂ္ဂကလည်းမြန်မာစစ်တပ်နဲ့ဆက်နွယ်နေသူတဦးချင်းကိုစီးပွားရေးပိတ်ဆို့မှုတွေလုပ်ခဲ့ပါတယ်စစ်ကောင်စီရဲ့လူအခွင့်အရေးချိုးဖောက်မှုတွေကိုစောင့်ကြည့်မှတ်တမ်းတင်နေတဲ့ Justice for Myanmar JFN အဖွဲ့ကဖေဖော်ဝါရီ5ရက်ထုတ်ပြန်ချက်အရဆိုရင်ပြီးခဲ့တဲ့3နှစ်ထဲမှာစစ်ကောင်စီနဲ့ပတ်သက်တဲ့လူပုဂ္ဂိုလ်161ယောက်အဖွဲ့အစည်းနဲ့ကုမ္ပဏီ85ခုကိုအမေရိကန်ဗြိတိန်ဥရောပသမဂ္ဂဩစတြေးလျကနေဒါနဲ့နယူးဇီလန်နိုင်ငံတွေကဒဏ်ခတ်ပိတ်ဆို့ထားတယ်လို့သိရပါတယ်အထူးသဖြင့်အမေရိကန်အစိုးရရဲ့မြန်မာနိုင်ငံခြားကုန်သွယ်မှုဘဏ်
MFDB နဲ့မြန်မာရှင်နစ်မြို့နယ်မှုနဲ့ကုတန်းရှောင်းဝေးဘဏ် MICB တို့ကိုပြီးခဲ့တဲ့ဇွန်လမှာတန်ခတ်ပိတ်ဆို့မှုဟာစစ်ကောင်စီရဲ့ဘန်နာရေးအရင်အမြင့်တွေပေါ်တက်ရောက်မှုကြီးမားခဲ့ပါတယ်စကောင်စီရဲ့ဘန်ကြီးနှစ်ခုကိုအခုလိုပိတ်ဆို့လိုက်တဲ့အတွက်စင်ကာပူနိုင်ငံရဲ့အဓိကဘန်ကြီးတစ်ခုဖြစ်တဲ့ United Overseas Bank UOB ကမြန်မာနိုင်ငံနဲ့ဘန်ကြီးချိတ်ဆက်လုပ်ဆောင်နေတဲ့လုပ်ငန်းအလုံးကိုရပ်ဆိုင်းခဲ့ပါတယ်။ Bangladesh အစိုးရပိုင်း Sonali Bank ကလည်းသူတို့ဘဏ်မှာဖွင့်ထားတဲ့အဲ့ဒီဘဏ်နှစ်ဘဏ်ရဲ့အငွေတွေကိုစည်ရင်းပိတ်ခဲ့ပါတယ်။နိုင်ငံတကာကုမ္ပဏီအများအပြားကလည်းမြန်မာနိုင်ငံကထွက်ခွာသွားတဲ့အတွက်စကောင်စီမှာဝင်ဝေရလံပို့ပြီးကျင်းမြောင်းလာပါတယ်စကောင်စီကိုနေပယ်ဘောင်းဆောင်မှာအကျက်အတဲဖြစ်စေခဲ့ပါတယ်ဒီနေရာမှာစကောင်စီအပေါ်ချမှတ်ထားတဲ့နိုင်ငံတကာရဲ့ဆန့်ရှင်တွေတကယ်အလုပ်ဖြစ်ရလားဆိုတဲ့မေးခွန်းရှိပါတယ်ရေဘူးကကောက်ချက်အနေနဲ့ကတော့ဒီဆန့်ရှင်တွေအလုပ်ဖြစ်တယ်လို့ပဲဖြေရမှာပါ။ဘာကြောင့်လဲဆိုတော့စစ်ကောင်စီခေါင်းဆောင်ကိုယ်တိုင်ကနိုင်ငံတကာရဲ့ပိတ်ဆို့အရေးယူမှုတွေကြောင့်နိုင်ငံသားငွေတွေသုံးစွဲမရဖြစ်နေပြီးကုန်သွယ်ရေးလုပ်ငန်းတွေအတွက်ငွေပေးချေရမှာလည်းအခက်အခဲဖြစ်နေရလို့ညှိတွားပြောဆိုလို့ရှိရကြောင်းဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်ကစစ်ကောင်စီရဲ့သတင်းစာရှင်းလင်းပွဲတစ်ခုမှာလည်းအဲ့ဒီအချိန်ကစစ်ကောင်စီရဲ့စီမံကိန်းနဲ့ဗန္ဓာရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးမမောင်ဝင်းကဒီလိုပိတ်ဆို့မှုတွေကြောင့်နိုင်ငံသားငွေသုံးစွဲမှုပို့ကုန်တွင်ကုန်ပညာရေးကျန်းမာရေးနဲ့အခြေခံအဆောက်အုံတွေပေါ်ထိခိုက်မှုရှိခဲ့တဲ့အကြောင်းကိုကိုယ်တိုင်ဝန်ခံပြောဆိုခဲ့ပူပါတယ်။အခုအချိန်မှာတော့သူလည်းပြီးခဲ့တဲ့ရက်ပိုင်းကပဲတာဝန်ကရပ်ဆိုင်းခံခဲ့ရပါတယ်။ဒီ25ထုတ်ပြန်ခဲ့တဲ့ NUG ရဲ့ထုတ်ပြန်ချက်မှာအနာသိန်း3နှစ်အတွင်းစစ်ကောင်စီရဲ့လေကြောင်းအုံပြုတိုက်ခိုက်မှုတွေကြောင့်အရက်သား900နီးပါးသေဆုံးထားရလို့ဆိုပါတယ်။ပြီးခဲ့တဲ့နှစ်ဒီဇင်ဘာလကုန်ထိလေကြောင်းအုံပြုမှုအကြိမ်600နီးပါးလောက်ခဲ့ပြီးဘာသာရေးအဆောက်အဦ80ထက်မနည်းနဲ့စာတင်ကြောင်းပေါင်း50ကျော်ပျက်စီးဆုံးရှုံးခဲ့လို့သိရပါတယ်။တကယ်လို့ဒါနိုင်ငံတကာရဲ့ပိတ်ဆို့မှုတွေဒါမရှိခဲ့ဘူးဆိုရင်စစ်ကောင်စီမှာဗန္ဓာငွေဒဏ္ဍာရီအခုထက်တောင့်တင်းပြီးအပြစ်မဲ့ပြည်သူတွေတရားမဲ့တက်ဖြတ်တာအရက်ဖက်ပြစ်မှတ်တွေကိုဒီထက်ပိုပြီးဖျက်ဆီးတာတွေပိုပြီးလှုပ်လာမှာဖြစ်ပါတယ်။ခြုံပြောရရင်တော့ကဏ္ဍပေါင်းစုံမှာချွတ်ချုံကြနေတဲ့စစ်ကောင်စီရဲ့အကြက်အတဲတွေဟာနိုင်ငံတကာရဲ့ပိတ်ဆို့ဒဏ်ခတ်မှုတွေကတဆင့်မြစ်ဖြားခံလာတာဖြစ်ပါတယ်။ဒါကြောင့်ပိတ်ဆို့မှုတွေကြောင့်အသက်ငင်နေတဲ့စစ်ကောင်စီဟာဒီပိတ်ဆို့မှုတွေကိုအမြန်ဆုံးပြန်ရုပ်သိမ်းဖို့နဲ့ပိတ်ဆို့မှုတွေကိုစန့်ကျင်ကန့်ကွက်တဲ့အကြောင်းနိုင်ငံရေးပါတီတွေကိုအခုလိုထုတ်သုံးလာတာဖြစ်ပါတယ်။ဆက်ပြီးတော့လည်းလက်ဝေခံအသင်းအဖွဲ့တွေကိုလည်းဒီနီလန်တိုင်းဝါရဖြန့်သတင်းစာတွေကတဆင့်ကြေညာချက်ထုတ်ပြန်ခိုင်းတာဆန္ဒပြပွဲတွေဖန်တီးတာတွေလည်းလှုပ်လာနိုင်ပါတယ်။ဒီအခင်းအကျင်းတွေဟာစစ်ကောင်စီအပေါ်နိုင်ငံတကာဒဏ်ခတ်ပိတ်ဆို့မှုတွေအလုပ်ဖြစ်တယ်ဆိုတဲ့သတင်းစကားဖြစ်ပါတယ်။